engine မှာအလုံးဝမိင်္ဂလာပါ GMV ကနေတဖန်ပြလဲကြည့်စူလိုက်ပါရ။ဒီနေ့တိစပ်ပေထရိုမက်စတာကားလေးကတော့ white a ref ဆိုရဲဇကာလီပဲဖြစ်ပါရ။ဇလဲရဲ့ဆာမှာတော့ gain set တစ်ခုကိုပြတ်တနိုင်ခဲ့ပြီးတော့ gain set ထဲကကျွန်တော်ရဲ့အဓိကဇက်ကောင်ဖြစ်တဲ့ rap ပြည်အကြောင်းနဲ့ဆက်တင်ထားပါရ။သူဟာ face is feeling ဆိုရဲ gain နဲ့ကဖြည့်စစ်လူလူဆိုတဲ့အပေါ်ပဲဖြစ်ပါရ။ rap ဟာ gain စပီဆိုတာနဲ့တခြားသူတွေနေထိုင်တဲ့အဆောက်အဦကိုဖျို့ဖျက်ပေးရပါရ။ထို့အချိန်မှာပဲ gain ရဲ့အဓိကဇက်ကောင်ဖြစ်တဲ့ feeling ဟာဝင်လာပြီးတော့ rap ဖြည့်စစ်တဲ့အရာတွေအလုံးကိုလိုက်လံပြုပြင်ရပါရ။ ပြိုင်ရှင်ပြီးမှာတော့ဂိမ်းကပေးဆုံးသွားတာကဖီလိကရွှေတသိစုရရှိကရပ်ကတော့တိုက်ခိုက်နေပြီးတော့မှအပေါ်ကနေပြီးအောက်ကိုပြစ်ချက်ခံရပါတယ်ဂိမ်းကစားသူအားဖီလိရဲ့နေရာကဝင်ကစားရတာဖြစ်ပြီးတော့လူအများကလည်းထိုကိန်းကိုချိန်နေတဲ့ကြကအနည်း30တောင်ချသွားခဲ့ပါတယ်ဂိမ်းတိုက်ကညာရောက်တဲ့အခါမှာတော့ပိတ်သွားပြီဆိုလို့ရှိရင်ဂိမ်းတွေကဇက်ကောင်တွေကကိုယ့်ရဲ့နေရာကိုကိုပြန်သွားရပါတယ်ဂိမ်းတွေကဇက်ကောင်တွေကလည်းဖီလိကိုဂယူဆိုင်ချပြီးတော့ရပ်ကိုတော့ဘယ်သူမှဂယူမဆိုင်ကြပါဘူး ရက်ဟ <lad> ာဖီလစ to so, so, ်တ to ိ child, so, ု့ရဲ့အိမ်ပေးမှာရှိတဲ့ဥပုံပေါ်မှာတယောက်တည်းအထီးကျန်သွားတဲ့နေထိုင်ခဲ့ရပါဗျ။ရက်ဟာဖီလစ်ကိုအားကျနေခဲ့တာသူကလည်းရွှေတစိ့ကိုတစ်ခါလောက်ရရဖို့အတွက်အိမ်မှာရှိနေခဲ့ပါဗျ။ထို့အရာတွေကိုရက်ဟာလူစုများအဖွဲ့ထဲမှာဝင်ဖွဲ့နေခဲ့ရပါဗျ။အဲ့ဒီနေရာမှာဂိမ်းကလူစုဆက်ကောင်တွေပဲရှိနေခဲ့ပြီးတော့လူစုအဖွဲ့ဆွေးနွေးပွဲတော့ခေါ်ဆိုကြပါဗျ။တခြားဆက်ကောင်လူစုကလည်းသူဟာလူစုတစ်ကောင်နေရာမှာနေရတာတဘောမကျပေမဲ့သူဟာဂိမ်းကိုပိုကောင်းအောင်လုပ်ပေးနိုင်တာကြောင့်မဟုတ်လို့ သူတို့ကသူအဓိကဇက်ကောင်လိုခံယူပြီးတော့တခြားသူတွေကိုလည်းကိုရထားတဲ့နေရာမှာအကောင်းဆုံးစူးစမ်းကြားဖို့အားပေးနေခဲ့ကြပါတယ်။ Rack ကလည်းလူဆိုးထမမဖြစ်သင့်တော့ဘူးလို့ပြောလိုက်တဲ့အခါမှာတော့အားလုံးကလည်းလန့်သွားပြီးတော့ Tabo လို့တော့မဖြစ်သင့်လဲဆိုပြီးတော့သတိပေးခဲ့ပါတယ်။အားလုံးကလည်း Rap ကို Game ရဲ့ Program ကပြောင်းလဲလို့မျှာချောင်းသတိပေးကဒီလိုနဲ့ပဲအစီအစဉ်ဘက်ကပြီးဆုံးသွားခဲ့ပါတယ်။ Rack ကလည်းထွက်လာခဲ့က Pacman 씨ကချေတီနှလုံးကိုယူလာခဲ့ပါတယ်။သူတို့ဟာ Wire Joe တွေကနေတစဉ် Game တစ်ခုနဲ့တစ်ခုကိုတွာလာနိုင်ကြပါတယ်။ အရင်တုန်းကရော raptor ဟာလည်း gain ရဲ့ပင်မနေရာရှိတဲ့နေရာကိုရောက်ရှိလာခဲ့တာ raft ကလည်း gain နဲ့မှာမပ่ายရတဲ့အင်ချေရမဲ့ဇက်ကောင်လေးတွေကိုတူယူလာတဲ့ challenge ဒီကိုပြန်လည်မျှဝေကြွေးခဲ့ပါတယ်။တစ်ဖက်က philip ကတော့သူတို့ရဲ့ gain ဟာနှစ်30ပြည့်လာတာအကြောင်းမလို့နှစ်ပတ်လည်ပွဲတစ်ခုကိုပြုလုပ်နေခဲ့ပါတယ်။ raft ကလည်းပြန်ရောက်လာခဲ့တာပါတီပွဲကိုတွင်မြင်သွားခဲ့ပြီးတော့တခြား gain ရဲ့ဇက်ကောင်တွေကိုဖိတ်ထားတာကိုတွေ့ရှိရပြီမြဲ။သူတို့ကိုတော့ဖိတ်မထားတာအကြောင်းမလို့တွားရောက်ကြည့်ခဲ့ပါတယ်။ philip ကလည်း rapt ကိုတွေ့ချိလိုက်ပြီးတော့ raft ကလည်း ပါဒီမှာပါကျင်တယ်လို့ပြောလိုက်တဲ့အခါမှာရော်ဖီလစ်ကလည်းအထဲကိုခေါ်လိုက်ပါတယ်။ရက်ကလည်းအထဲကိုရောက်သွားတာနဲ့ပက်လေကိတ်မုန်ကိုပြင်မြဲထားခဲ့ပါတယ်။ဒါပေမဲ့သူ့ကိုယ်တော်တခြားသူတွေလိုမျိုးကိတ်မုန်ရဲ့အပေါ်မှာတင်မထားတာကြောင့်မလို့ရက်ကလည်းကိတ်မုန်ပေါ်ကိုတင်လိုက်ပါတယ်။ဒါပေမဲ့တခြားသူတွေကလည်းရက်ကလူဆိုးဖြစ်တာကြောင့်မလို့အောက်မှာပဲထားလိုက်ကရက်ဟာရွှေတဲ့စိတ်မယားဘူးတာကြောင့်မလို့အောက်မှာပဲအမြင်နေရမယ်ဆိုပြီးပြန်ပြောလိုက်ပါတယ်။ရက်ကလည်းစိတ်ပြိုသွားပြီးတော့သူကလည်းရွှေတဲ့စိတ်ကိုယူနိုင်ပါတယ်ဆိုပြီးပြောကကိတ်မုန်ကိုဖြစ်စေကထပ်သွားပါတော့တယ်။ ဘရက်ကလည်းစိတ်ပြတ်သွားကစားတော့ဆိုင်တစ်ခုကိုတွားလိုက်ပြီးတော့ဆိုင်းရှင်ကိုရွှေတစိ့ကိုဘယ်နေရာကရမလဲဆိုပြီးတော့မေးနေခဲ့ပေးမယ်။ဆိုင်းရှင်ကလည်းရက်ကိုတာဘိုလူမှုမဖြေရှင်းစမ်းမနေဆိုပြီးတော့ပြန်ပြောလိုက်ပါတယ်။ထို့အချင်းမှာပဲတခြားကိန်းတွေကဇက်ကောင်တကောင်ကဝင်းတိုက်မိသွားပြီးတော့ထို့လူကဂိန်းနဲ့ပတ်သက်ပြီးတော့ညှိနှိုင်းနေခဲ့ပါတယ်။သူဟာသူ့ရဲ့ဂိန်းနဲ့ကပိုးကောင်တွေကိုတိုက်ရတာကိုစိတ်ကုန်နေခဲ့ပြီးတော့ရွှေတစိ့တစ်ခုအတွက်နဲ့လောက်ရတာမတန်ဘူးဆိုပြီးတော့ညှိနှိုင်းနေခဲ့ပါတယ်။ဘရက်ကလည်းရွှေတစိ့ဆိုတာကိုကြားရတဲ့အခါမှာတော့စိတ်ဝင်စားသွားပြီးတော့မေးကြည့်လိုက်ပါတယ်။ သူလူကလည်းရှင်းပြနေတော့မှာ red ရဲ့ခန္ဓာကိုယ်ကပိုးကောင်ကိုတွေ့မြင်သွားပြီးတော့ကြောက်လန့်ငါမိလဲသွားပါတော့တယ် red ကလည်းသူ့လူရဲ့ဝတ်စုံကိုချွတ်ယူလိုက်ကရွှေစေးကိုယူဖို့အတွက်ထွက်လာခဲ့လိုက်ပါတယ်။တွားရင်ထဲမှာလက်တနီယာကိုယောက်တဲ့အခါမှာတော့အင်ချေယာမဲချူဘတ်နဲ့ဝေတိုက်သွားခဲ့ပါတယ်။ red ကလည်းချူဘတ်ကိုသူက rapper လို့ပြောပြီးတော့ဘသူ့ကိုမှပြန်မပြောဖို့အတွက်မှာလိုက်ပြီးတော့တခြားကိန်းတစ်ခုတည်းကိုဝင်သွားခဲ့ပါတယ်။ဒီလိုနဲ့ပဲမ낵ကိုပြန်ရောက်လာခဲ့ပြီးတော့ကလေးတွေကလည်းဂိမ်းကိုဆော့ဖို့အတွက်စိုင်းကိုရောက်ရှိလာခဲ့ကြပါတော့တယ်။ ဘက်ကလေတခြားဂိမ်းတဲကိုရောက်ရှိတော့ကရွှေတစိ့ကိုယူဖို့အတွက်စေရအထပ်တန်နေခဲ့ပါဗျ။ဂိမ်းကစားသူလေးတဦးဟာလဲ Red Shield ဂိမ်းကိုစတင်ကစားခဲ့ပါဗျ။ဂိမ်းကိုစတင်လိုက်တဲ့အချိန်မှာတော့ Right ထင်တဲ့လူမျိုးရိုးရိုးပိုးကောင်နေမှာဟုတ်ပဲနဲ့အသားစားပိုးကောင်နေဖြစ်နေအောင်ကြောင့်မလို့ကြောက်လန့်သွားခဲ့ပါဗျ။ဂိမ်းကစားသူကိုဦးဆောင်လမ်းပြပေးရတဲ့အကြီးစားကောင် Chimini ကထုတ်ဖွဲ့ရဲကောင်းဆောင်ဝင်ဖြစ်ပါတယ်။ Red ဟာလဲကြောက်လန့်နေခဲ့တာသူ့ရဲ့အနောက်ဆက်ပေးမှုကြောင့်မလို့ဂိမ်းကစားသူဟာလဲတင်ဆောင်သွားခဲ့တာဂိမ်းကလည်းပြန်ဆောင်သွားခဲ့ပါဗျ။ ကဲငါပြီးဆုံးသွားတဲ့အကြောင်းမလို့တဏီယာကနေပြီးတော့မှအလင်းနဲ့တစ်ခုကပေါ်လာခဲ့ပြီးတော့ပိုးကောင်တွေကလည်းသူ့အလင်းနဲ့ရှိတဲ့နေရာကိုဝင်သွားကြပါတယ်ဂျီမနီကလည်းရပ်ရဲ့အလွဲမားတွေကိုစိတ်တို့သွားခဲ့ပြီးတော့အောင်းငောက်ကသူ့ရဲ့အဓိကတာဝန်ကဂိမ်းကစားသူကိုကာကွယ်ပေးရမှာဖြစ်ပြီးတော့ရဲတိုက်ရဲ့အပေါ်ကိုခေါ်ဆောင်သွားပြီးတော့ဂိမ်းကစားသူကိုရွှေတစိ့ရအောင်လှုပ်ပေးရမှာဖြစ်ကြောင်းပြန်ပြောလိုက်ပါတယ်ဂိမ်းကလည်းပြီးသွားတဲ့အကြောင်းမလို့ဂျီမနီကလည်းအပွဲသားအလုံးကိုဌာနစီကိုပြန်ခိုင်းလိုက်ပါတယ် Red ကတော့ရွှေစိိတ်ဟာရေးလိုက်ရဲ့အပေါ်မှာရှိတယ်ဆိုတာကိုတရှိထွားခဲ့ပါတယ်။ဂင်ကလာလူကလည်းနောက်ထပ်ဂိမ်းတစ်ခုကိုကစားဖို့အတွက်ထွက်လာခဲ့က Red ရဲ့ဂိမ်းကိုဆော့ဖို့အတွက်ပြင်ဆင်လိုက်ပါတယ်။အရင်ကမှာတော့ Red ရဲ့ဂိမ်းဟာလည်းစတင်ခဲ့ပါတယ်။ဒါပေမဲ့လည်းဂိမ်းတွေမှာဖျက်ဆီးရမယ့်လူစိုးဖြစ်တဲ့ Red ကတော့ပုံမှန်လာခဲ့ပါဘူး။ Philip ကလည်း Red ရောက်မလာတာကိုမြင်သွားပြီးတော့စိတ်ပူသွားက Red ရှိတဲ့နေရာကိုတွားကြည့်လိုက်ပါတယ်။ကဲမကောင်းဆောင်နေပဲ Red ဟာသူ့ရဲ့နေရာမှာရှိနေနေခဲ့ပါဘူး။ ဂိမ်းကစားသူဟာလည်းဆိုင်ရှင်ကိုအထက်ကဂိမ်းဆက်ကောင်တွေပြောင်းနေရတဲ့ပတ်သက်ပြီးတော့ဂိမ်းကပြက်နေတယ်ဆိုပြီးတော့ပြောပြလိုက်ပါတယ်။ဆိုင်ရှင်ကလည်းဂိမ်းကပြောင်းပြိုလော်နေတယ်လို့ပြောလိုက်တာ။ဂိမ်းကစားသူရဲ့အကြွေစည်လေးကိုပြင်ပေးလိုက်ပါတယ်။အဲဒီနောက်မှာတော့ဆိုင်ရှင်ကလည်းစက်ပြက်နေတယ်ဆိုတော့ဆာကိုကတ်လိုက်ပြီးတော့အလုံးကလည်းထိတ်လန့်သွားကြပါတော့တယ်။ဖီလစ်ကလည်းရက်ကိုတူတွားရှာမယ်ဆိုပြီးတော့ပြောနေတုန်းမှာပဲကျူဘက်ကရောက်လာပြီးတော့ဖီလစ်ကိုရက်ကတခြားဂိမ်းထဲမှာဆိုတာကိုပြောပြလိုက်ပါတယ်။ ဒါဖကရက်ကတော့ရေလိုက်ဘောကိုတက်လာခဲ့ကရွှေတစိ့ကိုယူဖို့အတွက်လုလိုက်ပါရယ်ဖိလစ်ကလည်းရက်ရှိတဲ့ဂိမ်းထဲကိုလိုက်လာခဲ့ကဂျီမီနီနဲ့တွေ့တော့ကရက်ကိုမေးတဲ့အခါမှာတော့ဂျီမီနီကလည်းထိုလူနဲ့နေမယ်ကသူတို့စီမှာမရှိပါဘူးဆိုပြီးတော့ပြန်ပြောနေတော့ရေလိုက်ဘောကနေပြီးတော့မှအတန်တခုကိုချားတော့ရပါရယ်ထိုယာကတော့ရက်ဖြစ်ပြီးတော့သူဟာရွှေတစိ့ကိုယူလိုက်ပါရယ်ဓာတ်ကလည်းအားလုံးကသူ့ကိုဂယူဆိုင်လာတော့မယ်ဆိုတာကိုတွေးပြီးတော့ဝမ်းသာနေခဲ့ကရွှေတစိ့ကိုလည်းယူပြီးတော့ထွက်လာခဲ့လိုက်ပါရယ် rack ကလည်းရှင်စေးကိုယူပြီးတော့အပြဲမှာပိုးကောင်ဦးတစ်လုံးကိုတန်နေမိသွားတဲ့အကြောင်းမလို့ပိုးကောင်ဦးကလည်းအကောင်ပေါက်လာပြီးတော့ rack ကိုတိုက်ခိုက်ပါတော့တယ် rack ကလည်းရင်မြန်တစ်ခုနဲ့ထွေပြေးလာကအထဲမှာလေပိုးကောင်ကပါသွားခဲ့ပါဗါတယ်ထိုရာကိုဂျီမီနီကတွင့်မြင်သွားခဲ့ရပါတယ် rack ကလည်း wire jaw ရိကနဲ့တဆင်ပင်မနေရာကိုယောက်သွားက rack ရဲ့ရင်မြန်ကတခြားဂိမ်းတစ်ခုတဲကိုဝင်ရောက်သွားခဲ့ပါတယ်ဂိမ်းထဲကိုအရောက်မှာတော့ရင်မြန်ကလည်းပြတ်ချသွားခဲ့ပြီးတော့ပိုးကောင်ကလည်းအကန့်တစ်ခုတဲကိုပြုတ်ချသွားခဲ့ပါတယ် ဘတ်ကလည်းသူဟာ sugar rush ဆိုတော့ကားပြိုင်နေတဲ့ဂိမ်းတစ်ခုလေကိုရောက်နေတယ်ဆိုတာကိုသိသွားခဲ့ပါတော့တယ်ဘတ်ကလည်းသူ့ရဲ့ရွှေတစိ့ကိုရှာနေခဲ့ပြီးတော့အပိတခုပေါ်မှာချိန်နေတာကိုတွေ့မြင်သွားရတာပြန်ပြီးယူဖို့အတွက်လှုံ့ဆောင်းရပါတော့တယ်ဘတ်ကလည်းသူ့ရဲ့ရွှေတစိ့ကိုယူဖို့လုံနေတုန်းမှာပဲဂိမ်းလေးကဇက်ကောင်တူဖြစ်တဲ့ benalbine နဲ့တွေ့တော့ကမိတ်ဆက်ခဲ့ပါတယ်တခြားသူတွေကတော့သူမကို glitch ဆိုပြီးတော့ခေါ်ကြပြီးတော့သူမဟာအငြင်းတဲ့ဂိမ်းထဲမှာ glitch ဖြစ်နေကြကြောင်ပဲဖြစ်ပါတယ်ထို့ချိန် glitch ကလည်းရွှေတစိ့ကိုမြင်သွားပြီးတော့လှုပ်ယူက ဖြည့်သားပါတော့တယ်။ Rat ကလည်း Tiben Bow ကနေပြုတ်ချသွားတာကရေခဲနယ်ကိုပြုတ်ချသွားခဲ့ပါတော့တယ်။ Rat က Gemini တို့ရဲ့ဘက်မှာတော့ဂိမ်းကိုပိုးကောင်ဝင်သွားတယ်နဲ့ပတ်သက်ပြီးတော့ပိုးကောင်ဟာဂိမ်းကိုစတင်ဖြည့်ဆီးတော့မယ်ဆိုတာကိုသိနေခဲ့ပါရဲ့။အဲဒါကြောင့်သူမဟာဂိမ်းနယ်ကိုဝင်သွားပြီးတော့ပိုးကောင်ကိုရှာဖို့တက်ပြင်ဆင်လိုက်ပါရဲ့။ Philip ကလည်း Gemini ကိုသူလည်းလိုက်ခဲ့မယ်ဆိုပြီးတော့တောင်းဆိုတာအကြောင်းမို့လို့ Gemini ကလည်း Philip ကိုခေါ်သွားလိုက်ပါရဲ့။ Rat ရဲ့ဘက်မှာတော့ကားမောင်းပြောင်းလဲတစ်ခုကိုပြုတ်လုနေခဲ့ပြီးတော့ गेम ရေးပြင်ဖြစ်တယ်ခင်းကန်ဒီကိုလည်းတွဲမြင်ရကတခြားသူတွေကလည်းပြန်ပွဲဝင်ဖို့အတွက်မင်းကွန်ပြောပြနေခဲ့ပါတယ်ပထမဟိုးစဘက်ဝင်မဲ့ကိုဦးပါပဲမနှက်ချက်မှာဆော့မဲ့ဂိမ်းမှာပါဝင်ရမှာဖြစ်ကြောင့်ပြောနေခဲ့ပြီတော့ဂလစ်ကလည်းသူကိုယ်တိုင်ထွင်ထားတဲ့ကားလေးနဲ့လာရောက်ရှင်းပြနေခဲ့ပါတယ်ပြန်ပွဲဝင်နေတာဟာပြန်ပွဲကဏ္ဍညားရေရွှေတစိမ့်တွေကိုပြန်ပွဲဝင်ခြင်းအဖြစ်သုံးပြရမှာပဲဖြစ်ပါတယ်ဂလစ်ကလည်းရက်စီကဏ္ဍနေယူထားတဲ့ရွှေတစိမ့်နဲ့အစီရင်သွင်းလိုက်ပါတယ် ဘရင်ကြ <m im itation> <S <S ီးကလည်း glitch ကပြိုင်ပွဲဝင်ဖို့စီရင်တွင်းတာကိုတွေ့တာကြောင့်မလို့ glitch ကိုဖမ်းခိုင်းလိုက်ပါတယ် glitch ကလည်းထွက်ပြေးလာခဲ့တာတနည်းအားကိုရောက်တဲ့အခါမှာတော့ပိတ်ချနေတယ် red နဲ့တွေးဆောင်သွားပြီးတော့ red ကလည်းသူ့ရဲ့ရွှေတိတ်ကိုပြန်တောင်းနေခဲ့ပါတယ် red ကလည်း లై ဖ်ထဲနေနေမှာဂိမ်းမတစ်ခုထဲပြီးသွားပြီးတော့အဆောင်ကလည်းရောက်လာပြီးတော့ red ကိုဖမ်းလိုက်ကြပါတယ် glitch ကတော့မင်းနဲ့ပြန်ပြိုင်ပွဲဝင်လို့ရမှာဖြစ်တာကြောင့်မလို့ဝန်သားကထွက်သွားလိုက်ပါတော့တယ်ဘယံကြီးကတော့ glitch ကိုပြန်မွဲတဲ့ဝင်ဝင်မပြေးလို့မရချောင်းနဲ့ rack ကိုလည်းသူ့ရဲ့ရဲတိုက်ကိုခေါ်လာဖို့အတွက်မှာလိုက်ပါတယ်ရဲတိုက်ကိုရောက်တဲ့အခါမှာတော့ rack ကလည်းသူ့ရဲ့ဖြစ်ချောင်းကိုစင်ကိုရှင်းပြလိုက်ပြီးတော့ရွှေသေးစိတ်ကိုပြန်လှူခြင်းလဲဆိုပြီးတော့ပြောပြခဲ့ပါတယ်ဘယင်ကြီးကလည်းရွှေသေးစိတ်ကိုပြန်လှူခြင်းရင်မနှက်ပြန်ပြိုင်ပွဲပြည့်တဲ့အထိဆောင်းရမှာဖြစ်ပြီးတော့ပြိုင်ပွဲမှာအနိုင်ရရှိသူကသာရွှေသေးစိတ်ကိုရမယ်ဖြစ်ချောင်းပြောက rack ကိုလှုပ်ပစ်လိုက်ဖို့ပြောပြီးတော့ထွက်သွားခဲ့ပါတယ် rack ကလည်းတခြားပြိုင်ပွဲဝင်တွေကိုတွေးတာကရွှေသေးစိတ်အချောင်းပြောဖို့လုံနေတုန်းမှာပဲ တဏျာကိုရောက်ရှိသွားတာတခြားပြိုင်ပွဲဝင်တွေက glitch ကိုပြိုင်ပွဲမှာမဝင်စေချင်တာကြောင့်မို့လို့ glitch ကိုလည်းပြုတ်လုထားတဲ့ကလေးကိုဖြည့်စင်းနေကြတာကို rack ကလည်းတွေ့မြင်သွားခဲ့ရပါတယ် rack ကလည်းစိတ်တို့သွားခဲ့ပြီးတော့တခြားသူတွေကို၆လန့်ကမောင်းထုတ်ပစ်လိုက်ပါတယ် rack ကလည်း glitch ကိုသူ့ရဲ့ရွှေစိတ်ကိုပြန်ပေးဖို့အတွက်ပြောနေခဲ့ပြီးတော့ glitch ကပြန်ပွဲမှာနိုင်ရင်ပြန်ပေးမှာပါဆိုပြီးတော့ပြောက rack ကိုလည်းသူ့ကိုကိုင်ပြီးတော့ကန်လန်းခဲ့ပါတယ် rack ကလည်းသူ့ရဲ့ရွှေတစိတ်ကိုပြန်လိုချင်တာကြောင့်မို့လို့ကန်လန်းမှုကိုလက်ခံလိုက်ပါတယ် ဒါခါကဖီလီကလည်းရက်ရဲ့ရင်မြန်ကိုတွေးသွားပြီးပိုးကောင်ကိုရှာဖွေနေခဲ့ကြပါဗျ။ဖီလစ်ကလည်းရက်ကိုတာဘိုလိုမျိုးဖြစ်သွားမှာကိုစိတ်ပူနေပြီးတော့တာဘိုကဘာလုပ်လဲဆိုပြီးတော့ဂျီမီနီကိုမေးလိုက်တဲ့အခါမှာတော့ဖီလစ်ကလည်းရှင်းပြခဲ့ပါဗျ။တခါကသူတို့ရဲ့ဂိမ်းဆိုင်မှာတာဘိုဆိုတဲ့ကားပြိုင်နေတဲ့ဂိမ်းတစ်ခုရှိနေခဲ့ပြီးတော့အရန်နယ်မြေကြီးကလူအများရဲ့နှစ်သက်မှုကိုလည်းရထားခဲ့ပါဗျ။ဒီနေ့မှာတော့သူတို့စီကိုကားပြိုင်နေတဲ့ဂိမ်းအစ်တစ်ခုရောက်ရှိလာခဲ့ပြီးတော့ဂိမ်းဆော့သူတွေကလည်းထိုဂိမ်းအစ်ကိုပဲဆော့ခဲ့ကြပါဗျ။ ဒါကိုမြင်နေတဲ့တာဘူကလည်းတခြားဂိမ်းတွေကိုကူတော့ကအနောက်ဆက်ပေးပြီးတော့ဂိမ်းကိုဖျက်ဆီးပေးခဲ့ပါဗျထိုးရာကဂိမ်းသိရောတာဘူကိုရောပါပျက်စီးသွားစေခဲ့ကဂိမ်းတစ်ခုလုံးကအဆုံးသတ်သွားခဲ့ပါဗျ Redo ကတော့ glitch အတွေ့ကားတစ်တစီလှူတာကြောင့်မလို့ကားပြုတ်လို့တဲ့ဆက်ယူနေကဝင်သွားခဲ့ပြီးတော့ကားအစ်စ်တစီကိုပြုတ်လို့နေခဲ့ကြပါတယ် Red ကလည်းကားကိုကိုယ်ပြီးတော့ဖန်တီပေးခဲ့ပေမဲ့ပုံစံကလှမနေခဲ့ပါဘူးဒါပေမဲ့လည်း glitch က rest လုပေးထားတဲ့ကားလေးကိုကြည့်ပြီးတော့ဒါအတဘောကျနေခဲ့ပါတယ် ထိုအချိန်မှာပဲဘယင်ကြီးကရောက်လာကရက်တိုကိုဖန်ခိုင်းလိုက်ပါတယ်ဂလစ်ကလည်းကားစစ်ကိုတစ်ခါမှမမောင်းမှုလားအကြောင်းမလို့မမောင်းတတ်ဖြစ်နေကရက်ကပဲအကူညီပေးပြီးတွန်းလာကထပ်ပြေးလိုက်ခဲ့ပါတယ်တဏှာကိုရောက်တဲ့အခါမှာတော့ဂလစ်ပြောတဲ့နေရာကိုဝင်သွားခဲ့ပြီးတော့ထွက်ပြေးလိုက်နိုင်ခဲ့ပြီးတော့ဘယင်ကြီးတို့ကိုမျက်ခြေဖြတ်လိုက်နိုင်ပါတယ်အထဲကိုရောက်သွားတဲ့ရက်ကလည်းတဏှာကိုကြီးလိုက်တဲ့အခါမှာတော့ကူကာကိုလာရှိတဲ့ကန်တစ်ခုကိုတွေးမြရကအပေါ်ကနေပြီးတော့မှမန်ထိုဆိုရယ်ပူချင်းချူချင်းလေးတွေယူရှိနေခဲ့ပြီးတော့ push inchojin တွေက coca cola တွေကိုပြုတ်ကြတိုင်းမီးတောင်လိုပေါက်ထွက်လာတာကိုတွေ့လိုက်ရပါတယ်။ထိုနေရာကတော့တကယ်တော့ glitch တဲ့အဖြစ်အနေမျိုးဖြစ်ပြီးတော့ glitch ရဲ့အိမ်ပြေးနေခဲ့ပါတယ်။ glitch ကလည်းဘယ်သူမှသူ့ကိုသဘောမကျတာအကြောင်းမလို့ဒီနေရာမှာပဲသူတယောက်တည်းအထီးကျန်ဆန်နေနေတာအကြောင်းပြောလိုက်ကာ red ကလည်းသူ့ရဲ့ဖြစ်ရဲနဲ့တူတာအကြောင်းမလို့ကိုချင်းစာသွားပြီးတော့ glitch ကိုကာမောင်းတင်ပေးဖို့ဆုံးဖြတ်ကလေ့ချင်းမှုအတွက်ကာလန်တစ်ခုကိုဖောက်ပွေးခဲ့ပါတယ်။အရင်နောက်မှာတော့ red ဟာ glitch ကိုကာမောင်းစားတင်တဲပေးခဲ့ပါတော့တယ်။ အစပိုင်းမှာတော့အလွယ်လေးချောချောတွေဖြစ်နေခဲ့ပြီးတော့နောက်ပိုင်းမှာတော့ကလစ်ကတော့ကောင်းမွန်သွားအောင်တောင်းသွားခဲ့နိုင်ပါတော့တယ်။တစ်ဖက်မှာတော့ဘယင်ကြီးကဂိမ်းရဲ့ပရိုဂရမ်လေးကိုဝင်သွားခဲ့ပြီးတော့ right ရဲ့ရွှေတစိကိုပြောင်းယူနေခဲ့တာကတခုခုကိုချက်စီနေခဲ့ပါတယ်။တစ်ဖက်ကဖီလစ်ကတော့ဂျီမနီကိုသဘောကျနေခဲ့ပါတယ်။ဖီလစ်ပြောလိုက်တဲ့စကားတစ်ခွန်းကြောင့်မလို့ဂျီမနီဟာအတိတ်ကိုသတိရသွားပြီးတော့စိတ်တူသွားခဲ့ပြီးဖီလစ်ကိုရင်မြောင်ကနေပြီးတော့မှစင်းခိုင်းကထွက်ခွာသွားပါတော့တယ်။ဖီလစ်ကလည်းဘယင်ရဲ့နမ်းတော်ကိုသွားရောက်ပြီးတော့အခုညီတောင်းလိုက်ပေးမိမယ်။ Rap နဲ့ပတ်သက်နေတာဆိုတော့သိလိုက်ရတဲ့အခါမှာတော့ Philip ကိုဖမ်းချုပ်ထားလိုက်ကြပါတယ်။တဖက်မှာတော့ Raptor ကပြိုင်ဝဲဝဲမှုတွေအသင့်ဖြစ်နေပြီးတော့ထွက်လာဖို့တည်းလုပ်နေကြတာက Glitch ကလည်းပြည်စစ်တစ်ခုကိုမေ့နေကြအောင်မလို့တွားယူလိုက်ပါတယ်။တို့ချိန်မှာပဲဘယင်းနီးကရောက်လာက Rap ကိုရွှေတစိမ့်ပြန်ပေးလိုက်ပြီးတော့အကြောင်းရင်းအမှန်ကိုပြပြပေးခဲ့ပါတယ်။တကယ်လို့သာ Glitch ကပြိုင်ပွဲမှာအနိုင်ရသွားပြီးတော့မင်းမျက်ပြန်မှာဂိမ်းကစားသူကတူမားကိုအသုံးပြလိုက်မိပြီးတော့တူမားက Glitch ထားနေတယ်ဆိုတော့ကိုသိသွားတဲ့အခါမှာတော့ ဂိမ်းကတည်းကဆန်ရှင်ကိုဂိမ်းကပြတ်နေတယ်ဆိုပြီးတော့ပြောလိုက်မှစိတ်ပူကြတော့ပြောပြလိုက်ပါတယ်တကယ်လို့သာဆန်ရှင်ကဂိမ်းကိုရိုက်လိုက်မယ်ဆိုလို့ရှိရင်တခြားဇက်ကောင်တွေကဂိမ်းလေးကနေထွက်လို့ရပြီမယ်။ဒီမှာကပရိုဂရမ်ထဲမှာမပါတော့ちゃうလို့ဂိမ်းလေးကနေထွက်လို့မရပဲနဲ့ပျက်စီးတဲ့ဂိမ်းလေးမှာဒီမှာបါသွားမယ်ဆိုပြီးတော့ပြောပြကအဲ့ဒါအเจ้าမို့လို့ glitch ကိုဂိမ်းထဲမှာបါခိုင်းရတာပါဆိုပြီးတော့ပြောပြကဖြတ်သွားပါတော့တယ်အဲ့ဒီချိန် glitch ကလည်းပြန်လည်းရောက်ရှိလာခဲ့ပြီးတော့ ref ကိုသူကိုယ်တိုင်လောက်ထာတဲ့တစိလေးတစ်ခုပေးလိုက်ပါတယ် ရက်ကလည်း glitch အနေနဲ့အချရောက်မှမလိုလားတဲ့အချောင်မလိုပြန်ပွဲဖို့မဝင်ဖို့တားလိုက်ပါတယ်ဒါပေမဲ့လည်း glitch ကပြန်ပွဲဝင်ဖို့ကြိပဲပြောနေတာအချောင်မလို့ ref ကလည်းမတက်နိုင်မဲနဲ့ glitch ရဲ့ကားကိုဖျက်ဆီးလိုက်ပါတော့တယ် glitch ကလည်းစိတ်မကောင်းဖြစ်သွားခဲ့ပြီးတော့ထွက်ပြေးသွားခဲ့ပါတယ်ဒီလိုနဲ့ပဲ rap ကသူ့ရဲ့ဂိမ်းစီကိုပြန်လာခဲ့လိုက်ပါတော့တယ်ဒါပေမဲ့သူတွေးလိုက်ရတာကတော့သူ့ရဲ့ဂိမ်းကိုမနှက်ပြံမှပိတ်ပြတ်တော့မယ်ဆိုတာကိုပဲဖြစ်ပါတယ် rap ကလည်းသူ့လုံးခဲတာတွေကိုနောက်နှားရပြီးတော့ရွှေတစည်းကိုအမှန်ပြင်ရှိရာစီကိုလွန်ပြစ်လိုက်ပါတယ် သူတို့အချိန်မှပဲအမမြင်ကိုကာထားတဲ့ဆာရွက်ကအနည်းငယ်꽈သွားခဲ့ပြီးတော့သူနဲ့မျက်နှာချင်းဆိုင်ဖြစ်တဲ့ Sugar Red ရဲ့ဂိမ်းမှာ glitch ရဲ့ပုံကအ धिक နေရာမှာပါနေတာကိုတွေ့မြင်သွားခဲ့ရပါတယ်။ Red ကလည်းပြန်သွားခဲ့ပြီးတော့ဘယင်ရဲ့အစီကံကိုမေးကြည့်လိုက်ပါတော့တယ်။အစီကံကလည်းဘယင်ကြီးက glitch ရဲ့အချက်လက်တွေကို program ကနေသိစင်ဖယ်ရှားခဲ့တာဖြစ်ပြီးတော့ဒီမှာဟာ glitch ဖြစ်သွားရကြောင်းနဲ့ဇက်ောက်နေတဲ့အမညာတွေကိုလည်းတောပိတ်ထားခဲ့တာကြောင့်မဟုတ်လို့သူတို့ကလည်း glitch ကဘသူဘဝဆိုတာကိုမမှတ်မိတော့ဘူးဆိုပြီးတော့ပြန်လည်ရှင်းပြလိုက်ပါတယ်။ ပြန်ကြီးကတော့ glitch ကိုပြန်မွေးဝင်လို့မရအောင်ဗာမစို့လုံးမှာဖြစ်ပြီးတော့သူမသာပြန်မွေးမှာတန်းဝင်သွားခဲ့ရင် game ရဲ့ program ကအစ်စ်ပြန်စားမှာဖြစ်ကြတော့ rap ကိုပြပြလိုက်ပါတယ် rap ကလည်း glitch ပဲမှာလဲဆိုတာကိုမေးလိုက်တော့ feeling နဲ့အတူဖမ်းထားရဲဆိုတာကိုသိလိုက်ရကတွတ်ခွာလာခဲ့လိုက်ပါတယ်တဖက်က gemini ရဲ့ဘက်မှာတော့ပိုးကောင်ငိုရှာနေနေတနည်းရာမှာပြုတ်ကျသွားခဲ့ပြီးတော့အောက်မှာပိုးကောင်ဥတွေအများကြီးရှိတာကိုတွေ့မြင်သွားလိုက်ရပါတော့တယ် rap ကလည်း feeling ရှိတဲ့စီကိုလိုက်လာခဲ့ကသူလုခဲ့တဲ့ကိစ္စတွေအတွက်တောင်းပန်လိုက်ပြီးတော့ ဖီလီယတူကိုအသုံးပြုပြီးတော့သူဖြည့်ဆည်းလိုက်တဲ့ glitch ရကားလေးကိုပြန်ပြင်ပေးဖို့အတွက်တောင်းဆိုလိုက်ပါတယ်။ Rap ကလည်းကားလေးကိုပြင်ပြင်က glitch ကိုတွားပြီးတောင်းမှတ်လိုက်ပြီးတော့ပြိုင်ပွဲကိုဝင်ဖို့အတွက်ပြောနေခဲ့ပါဗျ။နောက်တစ်နေ့မှာတော့ပြိုင်ပွဲကစနေခဲ့ပြီးတော့ဗီဂျင်းကြီးကိုယ်တိုင်ပါဝင်နေခဲ့ပါတော့တယ်။ Glitch လိုကလည်းရောက်လာခဲ့ပြီးတော့ Rap ကနိုင်မလို့မလိုဘူးပိုင်းဝင်မိုးပဲလိုတာပါဆိုပြီးတော့ပြောပြလိုက်ပါတယ်။ Glitch ကလည်းပြိုင်ပွဲဝဲကိုရောက်သွားခဲ့ပြီးတော့ဆော့တယ်ပြိုင်ဆိုင်ခဲ့ပါတော့တယ်။ ဒါိစဲကာမောင်ကျွမ်းကျင်မှုကြောင့်မလို့အားလုံးကိုကြော်သွားနိုင်ခဲ့ပြီးတော့ဘယင်ကြီးနဲ့ပါတူနေရလူနေရပါတော့တယ်။ Raf ကလည်းရာလက်တွေကိုချိန်နေတော့မှပဲဂျီမနီကရောက်လာကပိုးကောင်နေကဂိမ်းကိုဖျက်ဆီးတော့မယ်ဆိုတာကိုလာပြောခဲ့ပါတယ်။ထိုးချိန်မှာပဲပိုးကောင်အများကြီးကမြေအောက်ကနေပြီတော့မှထွက်လာခဲ့ပြီးတော့အားလုံးကလည်းထွက်ပြေးကြရပါတော့တယ်။ဘယင်ကြီးကလည်း glitch ပန်းမဝင်နိုင်အောင်လို့တိုက်ခိုက်နေခဲ့ပြီးတော့ glitch ရဲ့ glitch ထမှုတွေကဘယင်ကြီးစီကိုគူးတော့ခဲ့က Raf တို့ကလည်းဘယင်ကြီးကတဖို့ဖြစ်တယ်ဆိုတာကို တည်သွ ar are, ka ka ားရပါတော့တယ်။တာမူကကားကိန်းတွေကိုလိုက်ပြီးဖြက်စီးနေခဲ့ပြီးတော့အခုလေ glitch ရဲ့ gain ကိုလာပြီးတော့ဖြက်စီးတာပဲဖြစ်ပါလာတယ်။ glitch ကလည်းကံကောင်းစွာနဲ့ပဲဘယင်ကြီးကိုခြံထားနိုင်ခဲ့ကဘယင်ကြီးကတော့ပိုးကောင်စားတာကိုခံလိုက်ရပါတယ်။ glitch ကလည်းပန်းဝင်ဖို့အတွက်လာနေခဲ့ပေမဲ့ပိုးကောင်နေကြောင့်မလို့လမ်းချော်သွားခဲ့ပါဗာနိုင်ကိုလည်းပိုးကောင်တွေကဖြက်စီးလိုက်တာကြောင့်မလို့ raf ကလည်းပန်းဝင်ဖို့မလောက်ခိုင်းတဲ့ဝင်တဲ့ထွက်ပြေးဖို့ကိုဥဆုံးထုတ်ခိုင်းပြီးတော့ glitch ကိုခေါ်လာခဲ့လိုက်ပါတယ် Raff ကလည်း glitch ကို gain နဲ့ကနေပြီးတော့မှခေါ်ထုတ်သွားဖို့လုပ်ပေမဲ့ program ကနေဖယ်ထားခင်ရတာကြောင့်မလို့ glitch ကလည်းထွက်လို့မရဖြစ်နေခဲ့ပါတယ် Gemini ကလည်းရောက်လာကတို့တို့မှာဒါအလင်းနဲ့ရှိလို့ချင်းအဆင်ပြေတယ်လို့ပြောတာကြောင့်မလို့ Raff ကလည်းအချိန်ရသွားခဲ့ပြီးတော့ Gemini ရဲ့ယဉ်ကိုခဏငားသွားလိုက်ပါတယ် Raff ကလည်း push inch ထူချင်နေကိုဖြိုချကအလင်းနဲ့တစ်ခုကိုပြုတ်လို့ဖို့ကြံနေခဲ့ပေမဲ့တာဘူကရောက်လာကတားလိုက်ပါတယ် တာဘိုကပိုးကောင်ကို깟ခိုင်ရတာကြောင့်မလို့ပိုးကောင်ပုံစံပြောင်းသွားခဲ့ပြီးတော့ရက်ကိုတိုက်ခိုက်တာတားဆီးနေခဲ့ပါတယ်။တာဘိုကလည်းရက်ကိုလေဘုံကိုဆဲခေါ်သွားခဲ့ပြီးတော့ရက်ကလည်းလေဘုံကနေပြီးတော့မှယုံထွက်ကအောက်မှရှိတဲ့ပူချင်းချုံချင်လေးဘုံကိုခုံချလိုက်ကအတက်ကိုစတင်လိုက်ပါပဲ။ထိုချိန်မှာပဲကလစ်ကရောက်လာပြီးတော့ရက်ကိုခြေစေပေးခဲ့ပါတယ်။ပူချင်းချုံချင်လေးအလုံးကပြုတ်ကျသွားတာကြောင့်မလို့ခုကကိုလာတွေကလည်းပတ်ကွယ်လာပြီးတော့အလင်းန်းတစ်ခုဖြစ်ပေါ်သွားခဲ့ပါတယ်။ ဘိုးကောင်နေအားလုံးကလေနှဲကိုမြင်ခဲ့ပြီတော့လာခဲ့တဲ့အပြင်တာဘိုးကဘာဘိုးကောင်ဖြစ်နေတာအကြောင်းမလို့သူပါတပါတယ်ပါသွားခဲ့ပါတယ်ဘိုးကောင်နေအားလုံးကလေသုံးဆွားခဲ့ပါတော့တယ်ဘရန်နဲ့ glitch ကလေပြဲပွဲကိုအဆုံးတက်လိုက်ပြီတော့ program ကအသည်ပြန်ဆာသွားက glitch ကလေထိုခင်းရဲ့အဓိကဇက်ောက်မင်းနမီလေးဖြစ်နေခဲ့တာကိုအားလုံးကလေပြန်မှတ်မိသွားခဲ့ပါတော့တယ် raf ကလေပြန်တော့มาဖြစ်တာအကြောင်းမလို့ glitch ကိုပွေဖက်ကနှုတ်ဆက်လိုက်ပါတယ် အလုံးပြီးဆုံးသွားတဲ့နောက်မှာတော့ Raptor ရဲ့ဂိမ်းကလည်းပြဲလေကောင်းမွန်လာခဲ့ပြီးတော့တခြားအေဒီယာမဲ့ဇက်ောက်တွေကပါ Raptor ရဲ့ဂိမ်းလေးကိုပေါ်ဝဲလာခဲ့တာကြောင့်မဟုတ်လို့ဂိမ်းဟာပိုမှိုကောင်းမွန်လာခဲ့ပြီးတော့လူ chainId များလာခဲ့ပါတယ်။အလုံးကလည်း Rap ကိုဒီထက်ပိုပြီးတော့ခေယူဆိုင်လာခဲ့ကြပါတယ်။ Rap ကလည်းပြောင်းရှင်နေခဲ့ပြီးတော့ Philip ကတော့ Gemini နဲ့လက်ထပ်သွားခဲ့ပါတယ်။ Rap ကလည်းလူစိုးတရားမကိုလုရတာကိုသဘောကျနေခဲ့ပြီးတော့သူသဘောကျဆုံးအပိုင်းကတော့တိုက်ပေါ်ကနေသူ့ကိုပြစ်ချတဲ့အပိုင်းမှာဖြစ်ပါတယ်။ ဗျက်ရလို့လေဆိုလို့ရှိရင်အမှန်သားပြည့်ကိုကြော်ပြီးတော့တခြားဘက်မှာရှိတဲ့ပြိုင်ကားမောင်းနေတဲ့ glitch ကိုတွေ့မြင်နိုင်လို့ပဲဖြစ်ပါတယ်ဒီလိုနဲ့ပဲဇလန်လေးကပျော်ရွှင်စွာနဲ့ပြေဆုံးသွားခဲ့ပါတော့တယ်အခုတစ်ဆက်ပြသွားတဲ့ဇလန်လေးကိုကြိုက်နှစ်သက်လို့ရှိရင် like လုတ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်နောက်ထပ်ဗီဒီယိုအသစ်တွေနဲ့တည်ရဖို့ကတော့ subscribe လို့ပို့တောင်းဆိုလိုက်ရရင်လည်းကောင်းတဲ့နေ့ရက်တွေဒီကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါတယ်